မင်္ဂလာပါရှင်ကြက်ကောင်ညင်ကြိုက်တဲ့သူတွေအတွက်အိမ်မှာအလွယ်တကူလှုပ်ရှားနိုင်မယ်နီလန်းကောင်းလေးကိုမျှဝေပေးခြင်းပါတယ်အပြည့်အဝယ်စားတိုင်းတစ်ခါမှစားလို့မဝတဲ့ကြက်ကောင်ညင်ကိုအဝအပြည့်စားခြင်းနဲ့ဆိုရင်တော့အခုလိုမျိုးလေးအိမ်မှာကိုယ်တိုင်လှုပ်ရှားကြည့်ပါရှင်ကောင်းညင်းကိုစံချိန်ခွက်နဲ့3ခွက်ထည့်ပါတယ်။နှုတ်စီဘူးနဲ့ဆိုရင်တော့တပူခွဲပါရှင်။ကောင်းညင်းဆန်ကိုရေကြည်လာတဲ့အထိဆေးပြီးတော့တညရေစိမ်ထားလိုက်ပါမယ်။ရေစိမ်ပြီးတဲ့ကောင်းညင်းဆန်တွေကိုရေစစ်ထားပါမယ်ရှင်။ကြက်သား15ကြက်သားလောက်ကိုတလက်မအရွယ်အတုံးလေးတွေလှီထားပါတယ်။အရသာအတွက်ငါးအမှုတ်ထည့်ပါတယ်။စားနဲ့ငယ်ထည့်ပါမယ်။တကြားထည့်ပါတယ်။ပဲငယ်များကြီးအပြစ်ထည့်ပါတယ်။ပဲငယ်များကြီးအကျဲလေးထည့်ပါတယ်။ငရုတ်ကောင်းမှုန့်အနှဲငယ်ထည့်ပါမယ်။တရုတ်မဆလာထည့်ပါတယ်။ခရုစီထည့်ပါမယ်ရှင်။ပြောင်းကော်မှုန့်အနှဲငယ်ထည့်ပါမယ်။အခုလိုမျိုးပြောင်းကော်မှုန့်ထည့်ပေးခြင်းအဖြစ်ကြက်သားနဲ့ကောင်းညင်းဆန်ပေါင်းထည့်လိုက်တဲ့အခါမှာသူတို့နှစ်ခုရဲ့စိတ်ကပ်အားကိုပိုကောင်းစေပြီးတော့ကြက်သားကိုအသား6ကြီးမဖြစ်ဘဲနဲ့ဆူဆူအီအီလေးဖြစ်နေအောင်လို့အထောက်အကူပြုပါတယ်။နှမ်းစီမွေးရှိတယ်ဆိုရင်ဒီနေရာမှာနှမ်းစီမွေးလေးပါထည့်လို့ရပါတယ်ရှင်။အနက်အရသာတွေအကုန်လုံးနှမ်းဆက်သွားအောင်လို့နေပေးလိုက်ပါမယ်ရှင်။ကြက်သားနေရာမှာဝက်သားကိုသုံးလို့လည်းရပါတယ်ရှင်။ပြီးရင်တော့ကြက်သားတွေကိုအရသာတွေဝင်သွားအောင်လို့အနည်းဆုံး1နာရီလောက်နှက်ထားပေးလိုက်ပါမယ်။ပဇွန်ကြောင့်အနှဲငယ်ကိုရေစိမ်ထားပါမယ်။ချီတာကီမှု3ခုလောက်ကိုလည်းရေစိမ်ထားပါမယ်ရှင်။ဒီမှုလေးပွားလာပြီဆိုရင်တော့မှုရဲ့အညာကိုဖယ်ထုတ်လိုက်ပြီးတော့မှုပွင့်လေးကိုမထူမပါလှီထားလိုက်ပါမယ်။ကြက်ဥချောင်းတစ်ချောင်းကိုလည်းမထူမပါလေးလှီထားပါမယ်။ဝက်ဥချောင်းသုံးလို့လည်းရပါတယ်ရှင်။ပြီးရင်တော့ဂျင်းလက်တစ်စစ်လောက်ကိုအခုလိုမျိုးခတ်ထူထူအပြားလေးတွေလှီထားပါတယ်။ကြက်သွန်ဖြူ4မွှာလောက်ကိုနုံနုံလေးတွေဆင်းနာပေးပါမယ်။ကြက်သွန်ဒီတအုပ်ကိုလည်းနုံနုံဆင်းနာပါတယ်။အိုးထဲကိုစီထည့်ပါမယ်ရှင်စီပူလာပြီဆိုတာနဲ့ကြက်ဥချောင်းကိုအရင်ကြော်ပါမယ်ကြက်ဥချောင်းလေးတွေအနှဲငယ်ကြက်ပြီးတော့အနံလေးမှုေးလာပြီဆိုတာနဲ့ဆဲထုတ်ထားလိုက်ပါမယ်ရှင်ပြီးရင်တော့ခုနရေစိမ်ထားတဲ့ပစွန်ကြောက်ကိုထည့်ကြော်ပါမယ်ပစွန်ကြောက်နှံ့လေးတော်တော်လေးမှုေးလာပြီဆိုတာနဲ့ဒီပစွန်ကြောက်လေးတွေကိုဘေးခဏကတ်ထားလိုက်ပြီးတော့ကြက်သွန်အဖြူနဲ့အနီးလှီးရတာကိုထည့်ကြော်ပါမယ်ရှင်ကြက်သွန်အဖြူနေကိုအနံလေးမှုေးလာတဲ့အထိကိုကြော်ပေးရပါမယ်ရှင်ကြက်သွန်အဖြူနေတွေရွှေဝါရောင်လေးတန်းလာပြီဆိုရင်တော့ရေစစ်ထားတဲ့ကောင်းညင်းဆန်ကိုထည့်ကြော်ပေးပါမယ်ရှင်ကြက်သွန်အဖြူနေတွေနဲ့ပစွန်ကြောက်ရဲ့မှုေးတဲ့အနံတွေအကုန်လုံးကောင်းညင်းနဲ့ကိုဝင်သွားအောင်လို့တေချာလေးနှက်ဆန်အောင်လို့မှွေပေးပါမယ်ရှင်အရသာအတွက်ဓာရှိငါးမှုတ်လေးထည့်ပါမယ်စားနဲ့ငယ်ထည့်ပါမယ်တခြားရတာတွေလည်းထည့်ဖို့ရှိသေးလို့စားကိုအနည်းငယ်ပဲထည့်ပါတယ်။တခြားထည့်ပါမယ်ရှင်။ပဲငတ်များရဲ့အပြစ်ကိုထမင်းစားစွန်းနဲ့တစွန်းထည့်ပါတယ်။ပဲငတ်များရဲ့အကျဲကိုလည်းထမင်းစားစွန်းနဲ့တစွန်းထည့်ပါမယ်။ခရုစီကိုတော့ထမင်းစားစွန်းနဲ့2စွန်းထည့်ပါတယ်ရှင်။အခုလိုမျိုးအရသာတွေထည့်နေတဲ့ချိန်မှာအောက်ကတူးမှာဆိုလို့မီအားကိုလျှော်ထားပါတယ်။တရုတ်မဆလာအနည်းငယ်ထည့်ပါမယ်ရှင်။ပြီးပြီဆိုတာနဲ့မီးပြန်ဖွင့်ပြီးတော့အနံ့အရသာတွေအကုန်လုံးနှံ့ဆက်သွားအောင်လို့မှွေပေးပါမယ်ရှင်။ကောင်းညင်းဆန်လေးတွေတဲ့အနံ့အရသာတွေအကုန်လုံးစိတ်ဝင်သွားတဲ့အထိကိုကြော်ပေးနေရပါမယ်ရှင်။တော်တော်လေးမှွေပေးလို့ကောင်းညင်းလေးတွေလည်းအရောင်အကုန်လုံးရသွားပြီးတော့ရေလည်းတော်တော်လေးကို6တလောက်ရှိသွားပြီဆိုရင်တော့ရေထည့်ပါမယ်ရှင်။ရေကိုတော့စံချိန်ခွက်နဲ့တစ်ခွက်အရင်ထည့်ပါတယ်။ပြီးရင်တော့ခွက်ရဲ့9ပုံ1ပုံလောက်ထမင်းစားစွန်းနဲ့ဆိုရင်2စွန်းစာလောက်ထပ်ထည့်ပေးပါတယ်။ပြီးတာနဲ့ကောင်းညင်းဆန်လေးတွေနည်းနည်းလေးကြက်သွားအောင်လို့အဖုံးလေးအုပ်ပြီးတော့မီးအေးအေးလေးနဲ့ခဏလောက်တည်ထားပေးလိုက်ပါမယ်ရှင်။9မိနစ်လောက်မီးအေးအေးလေးနဲ့တည်ထားပြီးပြီဆိုရင်တော့အထက်အောက်လှန်ပေးပါမယ်။အခုဆိုရင်တော့ကောင်းညင်းလေးတွေက3ပုံ1ပုံလောက်ကြက်သွားပါပြီ။ဒါဆိုရင်တော့ဒီကောင်းညင်းဆန်လေးတွေကိုခဏလောက်ဖယ်ထားလိုက်လို့ရပါပြီရှင်။ပြီးရင်တော့ကြက်သားကြော်ဖို့အတွက်အိုးရဲစီထည့်ပါမယ်။စီပူလာပြီဆိုတာနဲ့ဂျင်းပတ်လေးတွေကိုအရင်ဆုံးထည့်ကြော်ပေးပါမယ်ရှင်။ဂျင်းနံလေးကအရန်မွေးလာပြီဆိုတာနဲ့အရသာနယ်ပြီးတော့နှက်ထားတဲ့ကြက်သားတွေကိုထည့်လိုက်ပါမယ်ရှင်။
shiitake မှုလေးတွေကိုလည်းတစ်ခါတည်းထည့်ကြော်ပေးပါမယ်အရသာတွေအကုန်လုံးကြက်သားနဲ့မှုတွေကိုစိတ်ဝင်သွားအောင်လို့ရေမထည့်သေးဘဲနဲ့စိတ်ရှည်ရှည်ကြော်ပေးနေရပါမယ်ရှင်အခုလိုမျိုးတော်တော်လေးခြောက်သွားပြီးတော့တဖြည်းဖြည်းမြည်လာပြီဆိုရင်တော့ခုနကအရသာနေရတဲ့ဘန်းလေးကိုရေကျင်းပြီးတော့ထည့်လိုက်ပါမယ်ရှင်ရေအနှဲငယ်ထည့်ထည့်ပါမယ်ပြီးပြီဆိုတော့နဲ့အဖုံးလေးပိတ်ပြီးတော့အသားလေးနူးသွားအောင်လို့ခဏလောက်တည်ထားပေးလိုက်ပါမယ်ရှင်10မိနစ်လောက်တည်ထားပြီးတဲ့အခါမှာတော့ခုနကထည့်ထားတဲ့ရေတွေလည်းတဝက်နေပါလောက်ခန်းသွားပါပြီဂျင်းဘက်လေးတွေကိုအခုလိုမျိုးထူထူလေးလှီးထားတဲ့အကြောင်းရင်းကတော့ဟင်းချက်ပြီးသွားပြီဆိုရင်ဒီဂျင်းဘက်တွေကိုဖယ်ထုတ်လို့လွယ်အောင်လို့အခုလိုလေးလှီးထားပေးတာပါကြက်သွန်ဖြူအလုံးလိုက်လေးတွေထည့်လိုက်ပါမယ်ရှင်ကျမကကြက်သွန်ဖြူကိုအရင်ဣသွားမှာဆိုလို့အခုလိုမျိုးကြက်သားလေးချကန်ဒီမှာထည့်တာပါခဏလောက်မှွေပြီးသွားပြီဆိုတာနဲ့အမီပိတ်လိုက်ပါမယ်ရှင်ကောင်းချင်းပေါင်းတဲ့အခါမှာကြက်သားရဲ့ဒီအနှစ်ကလေးကိုလည်းထည့်မှာမို့လို့အခုလိုမျိုးရေဆက်ဆက်လေးကြံတဲ့အနေထားမှာချပေးရပါမယ်ရှင်အခုကြက်ကောင်းချင်းလေးလုပ်ဖို့အားလုံးစင်သင်ဖြစ်သွားပါပြီကျမတော့လူတိုင်းအလွယ်တကူလိုက်လုပ်လို့ရအောင်လို့အိမ်တိုင်းမှာရှိတဲ့စတိကြိုက်လေးနဲ့လုပ်ပြပါမယ်ရှင်ဂျိုင်းနဲ့ကိုငှက်ပြောရွက်လေးအရင်ဆုံးခင်းလိုက်ပါမယ်ရှင်ပြီးရင်တော့ဘေးပပတ်လေးကိုလည်းငှက်ပြောရွက်လေးတွေနဲ့လိုက်ပြီးတော့ကာလိုက်ပါမယ်ဒီကြက်ကောင်းချင်းဝက်ကောင်းချင်းတွေကိုအများသောအဖြစ်ကဝါရွက်လေးတွေနဲ့ထုတ်ကြပါတယ်အခုအိမ်မှာတော့ဝါရွက်လေးမရှိတဲ့အတွက်ဖက်နံလေးရအောင်လို့ဆိုပြီးတော့ငှက်ပြောရွက်လေးနဲ့လုပ်ပါမယ်ရှင်ပြီးတာနဲ့အရင်ဆုံးကြက်သားတွေထည့်ပါမယ်ဒီစတိကြိုက်လေးကတော့အဝအကျဲ9လက်မခွဲရှိပါတယ်မှုန်လေးတွေထည့်ပါမယ်ရှင်ကြက်ဥတစ်ချမ်းထည့်လိုက်ပါမယ်ကြက်ဥကိုအခုလိုမျိုးထည့်တာထက်မှောက်ပြီးတော့ထည့်လိုက်ရင်ပိုပြီးတော့လှပါတယ်ကြက်သွန်ဖြူလေးထည့်ပါမယ်ရှင်ကြက်ဥချောင်းထည့်ပါမယ်အခုလိုမျိုးလေးအစာပလာလေးတွေအားလုံးအပြည့်ထည့်ပြီးသွားပြီဆိုရင်တော့အပေါ်ကနေမှခုနကကြော်ထားတဲ့ကောင်းချင်းလေးတွေထည့်ပါမယ်ရှင်ကောင်းချင်းလေးတွေကိုဇွန်းနဲ့ဖိဖိပြီးတော့တိတ်တိတ်ကြက်ကြက်လေးဖြစ်သွားအောင်လို့ထည့်ပေးပါမယ်အခုလိုမျိုးကောင်းချင်းတလွာထည့်ပြီးသွားပြီဆိုတာနဲ့ဒီအလဲမှာအပေါ်ကနေနောက်ထပ်အသားတလွာထပ်ထည့်ပါမယ်ရှင်အသားလေးနဲ့ကြံတဲ့အစာပလာလေးတွေထပ်ထည့်လိုက်ပါမယ်ပြီးရင်တော့ကြက်သားအနှစ်ကလေးတွေဆန်းလိုက်ပါမယ်ရှင်ပြီးသွားပြီဆိုရင်အပေါ်ကနေနောက်ထပ်ကောင်းချင်းတစ်ထပ်ထပ်ပြီးတော့ဖိသိပ်ထည့်ပေးလိုက်ပါမယ်ရှင်အသားတစ်ထပ်ကောင်းချင်းတစ်ထပ်ထည့်ပေးပါတယ်ကောင်းချင်းတွေကိုအပေါ်ကနေနောက်တစ်ထပ်ထပ်ထည့်ပြီးပြီဆိုရင်တော့ဒီကောင်းချင်းလေးတွေပေါ်ကနေကြက်သားအနှစ်လေးထပ်ထည့်ပေးပါမယ်ပြီးရင်တော့ဒီကောင်းချင်းလေးတွေနှိုးသွားအောင်လို့ရေကိုတော့ဒီစွန်းလေးနဲ့3စွန်းလောက်ထည့်လိုက်ပါမယ်ရှင်ထမင်းစားစွန်းနဲ့ဆိုရင်3စွန်းခွဲလောက်ထည့်ပေးရပါမယ်ပြီးပြီဆိုတာနဲ့ဒီဂျိုင်းရဲ့အပေါ်မှာပိုထွက်နေတဲ့ငှက်ပြောရက်တွေကိုဖယ်ထုတ်လိုက်ပါမယ်အခုလိုမျိုးလေးဖြစ်သွားပြီဆိုရင်အပေါ်ကနေမှငှက်ပြောရက်လေးတစ်ထပ်ထပ်ပြီးတော့ဖုံးလိုက်ပါမယ်ရှင်အခုလိုမျိုးလေးငှက်ပြောရွက်လေးတွေပက်ပက်လဲခံပေးလိုက်တဲ့အတွက်ပေါင်းတဲ့အခါမှာငှက်ပြောဖက်နှံတင်းတင်းလေးနဲ့စားရပါတယ်ရှင်။ဒါဆိုရင်တော့ပေါင်းမှုအစင်းသင်းဖြစ်သွားပါပြီ။ပြီးရင်တော့ပေါင်းမဲ့စကားတွေကိုထည့်ပြီးတော့တနားခွဲလောက်ပေါင်းပေးလိုက်ပါတယ်ရှင်။တနားခွဲလောက်ပေါင်းပြီးသွားပြီဆိုတာနဲ့အိုးထဲကနေတန်းမထုတ်သေးပဲနဲ့နောက်ထပ်15မိနစ်လောက်သူ့အငွေလေးနဲ့သူထပ်ပြီးတော့နှက်ထားပေးလိုက်ပါတယ်။ဒီချိုင်လေးကိုပကံလေးထဲမှာမှောက်ချလိုက်ပါမယ်ရှင်။ဖေးနာငှက်ပြောရွက်လေးတွေကဂျိုင်ထဲမှာပဲသူ့ဟာသူကြံခဲ့ပါတယ်ရှင်ဒီအပေါ်ကငှက်ပြောရွက်လေးကိုဖယ်ထုတ်လိုက်ပါမယ်အခုဆိုရင်တော့ဖက်နှံတင်းတင်းလေးနဲ့ကြက်ကောင်းချင်းလှလှလေးရသွားပါပြီရှင်ကျမတော့ကောင်းချင်းဆန်ကိုစံချိန်ခွက်နဲ့3ခွက်လောက်တာအခုလိုမျိုးစတီးကြိုင်းနဲ့2ကြိုင်းတိတိရပါတယ်ရှင်ဒီလိုမျိုးလေးတစ်ကြိုင်းဆိုရင်လူ2ယောက်အဝစားလို့ရပါတယ်ရှင်ဆိုင်ရဝယ်စားတိုင်းတစ်ခါမှစားလို့မဝတဲ့ကြက်ကောင်းချင်းကိုဒီတစ်ခါတော့အဝစားပါတော့မယ်ရှင်သူ့ရဲ့အနက်အရသာရောကောင်းချင်းသားအပြော့အမာအနေထားရောကဆိုင်ရဝယ်စားတာနဲ့တပုံစံနဲ့ပါပဲရှင်တခုရှိတာကတော့ကျမတို့ဆိုင်ရဝယ်စားတဲ့ကြက်ကောင်းချင်းတွေဝက်ကောင်းချင်းတွေကအများသောအားဖြင့်သူ့အရသာကနည်းနည်းလေးလေးတဲ့ဘက်ကိုသွားပါတယ်ကျမတော့ဒါလေးကအိမ်စားဖို့အတွက်ပဲလုပ်တာဖြစ်တဲ့အတွက်အရသာကိုခပ်ပေါ့ပေါ့လေးပဲလုပ်ထားပါတယ်ရှင်
ကောင်းညင်းသားလေးကလည်း EECC လေးနဲ့ကြက်သားရဲ့တခြားအစာပလာလေးတွေကလည်းများများဆဆလေးနဲ့ဆိုတော့အရသာလည်းကောင်းတယ်နောက်ပြီးတော့ဖက်နံလေးကလည်းတင်းတင်းလေးနဲ့ဆိုတော့စားရတာကအကုန်လုံးကိုပြည့်ပြည့်စုံသွားတယ်လို့ခံစားရပါတယ်ရှင်ဝက်ကောင်ညင်းလေးလုပ်ပြပေးပါလို့တောင်းဆိုရတဲ့အကူလည်းဒီဗီဒီယိုလေးကိုကြည့်ပြီးတော့ကျေနပ်မယ်လို့ထင်ပါတယ်ရှင်ကြက်သားနဲ့ဝက်သားကွာတာကလွဲရင်လုပ်ပုံလုံးလေးကအကုန်လုံးအတူတူပါပဲကြက်သားလေးရဲ့အနေထားလေးသိအောင်လို့ဖဲ့ပြပါမယ်ရှင်အသားလေးကလည်းဤပြီးတော့နှုံညံ့နေတာပါပဲရှင်ဒီလိုမျိုးလေးလှုပ်ရှားတာကကောင်းညင်းထုတ်လိုမျိုးကောင်းညင်းကိုတထုပ်ချင်းစီထုတ်နေရတာမဟုတ်တဲ့အတွက်အလုံးရှုပ်လဲတတ်တာတယ်ပြီးတော့ဖက်နံလေးလည်းရပါတယ်ဒါမှကိုကြိုက်တယ်လို့လှုပ်ရှားလို့ရပါတယ်အခုလိုမျိုးပဲအလွယ်ပဲလှုပ်ရှားစားဒါမှမဟုတ်တထုပ်ချင်းပဲဖက်နဲ့ထုတ်ပြီးစားစားအဆင်ပြေတယ်လို့လုပ်လို့ရပါတယ်ရှင်ကြက်ကောင်ညင်းဝက်ကောင်ညင်းကြိုက်တဲ့သူတွေအခုလိုမျိုးလေးလှုပ်ရှားကြည့်ပါရှင်အားလုံးပဲကျမ်းမာချမ်းသာပြီးတော့ဘေးရန်ကင်းကြပါစေရှင်